ပြောရင်မွေမြင့်တဲ့ဆက်မြောင်းဝင်ကြီးဌာနဆက်မြောင်းနဲ့ရေအထုံးချမှုစီမံခန့်ခွဲဦးစီးဌာနကပြည်ထောင်စုနယ်မြေနေပြည်တော်မှာထိန်းသိမ်းထားတဲ့ရေလောင်တမန်နဲ့ရေရင်တမန်စုပေါင်း12ခုရှိအောင်ဒီကနေ့မှာကရင်ပြည်ရေမဲ့အထက်ကျော်လွန်ရေးရေကျော်စီစီနေတဲ့ရေလောင်တမန်မရှိပါကြောင်းနဲ့အဆိုပါရေလောင်တမန်များရဲ့ကြံ့ခိုင်မှုအခြေအနေမှာကောင်းမွန်လျက်ရှိပြီးတာဝန်ဆောင်ဝန်ထမ်းများနဲ့